က်တစ်ချက်ကဘုံမျိုးမြအလုပ်တိုက်ပွဲတွေမှာเนาะဟိုစစ်မီးပြင်အင်ဂျင်နီယာနေနဲ့တာဝန်ထမ်းဆောင်ခဲ့တယ်တာဝန်ထမ်းဆောင်တဲ့အခါမှာကိုမျိုးမြကလည်းနဲ့ဒီဒီဇိုင်းကြောင့်เนาะကိုလည်းအင်္ဂါတွေဆုံရှုံပြီးဆေးရုံရောက်ခဲ့တယ်เนาะအဲ့မှာဆေးရုံရောက်ခဲ့တဲ့နေရာမှာကိုမျိုးမြရဲ့အမေကကိုမျိုးမြကိုတွေ့တဲ့အခန်းလေးပေါ့เนาะเนาะဒါကျွန်တော်တို့ဒီမှာကြည့်ရအောင်မဆိုရင်အရင်ကမျိုးမျိုးမျိုးမီဒီယာကိုဖျက်ဆောင်ကြတယ်ဦးမျိုးပြေတယောက်ချင်းလိုက်လိုက်ဒီလိုပေါ့အဲ့လိုလိုက်လိုက်ကြည့်ကြည့်ပါတယ်သူကလည်းတားစီကြတာပေါ့အဲ့ဦးမျိုးမျိုးအမအကြီးကြီးဆုံးဦးမျိုးမျိုးလုံးဝမမှတ်မိဘူးနောက်တစ်ယောက်မိမလည်းဖျက်ဆောင်ဖတ်ဆိုဦးမျိုးမျိုးရှိချင်တယ်ဒါကမင်းဘယ်လိုပြစ်တာလဲအမေလို့ခုနကဆရာဝန်စစ်ဖို့လေးကသွားကြောင်းကြတာကြောင်းကြလိုက်တော့အဲ့တော့နောက်လာတော့ကျွန်တော်လည်းဒီလိုပေါ့လေပက်လက်ကြီးအဲ့ဒီမှာအမျိုးသမီးတယောက်ကဖျက်သွားတယ်ကျွန်တော်ကိုကြည့်သွားတယ်တေးသေးချာချာကျွန်တော်ကတော့သိလိုက်ဟာတန်ငါအမကြီးပဲကျွန်တော်ဒီမျက်လုံးကမြင်နေတာပေါ့မြင်ရတယ်ဒါလည်းကျွန်တော်နှုတ်ဆက်လို့မရအောင်နှာခမ်းပြတ်တယ်အဲ့အမကြီးကကျွန်တော်တေချာတော့ကြည်သွားတယ်နော်မမှတ်မိဘူးအဲ့ဒီမှာနောက်ထပ်အမျိုးသမီးတယောက်ပြလာတယ်တားဆိုပြီးတော့အဲ့လိုတန်းပြီးတော့ရလိုက်တာအဲကျွန်တော်အာဟောသွားတယ်ပြီးတော့သူအမကြီးလည်းဟဲ့ဒီမှာနှစ်မောင်နှစ်မောင်လဲကျွန်တော်စိတ်ထဲမှာကိုယ်တော်တော်စိတ်တော်တော်ထိကြတယ်အဲ့ဒီအခါဘာလို့လဲဆိုတော့ကျွန်တော်ကိုကျွန်တော်တော့မမှတ်မိနိုင်လောက်ရုပ်ပြက်သွားတယ်သွားမွေးထားတဲ့မိခင်ကတစ်ချက်တည်းမြင်လိုက်တာနဲ့မှတ်မိသွားတယ်ကိုယ်ပြီးတော့သူတွေးပြီးကျွန်တော်အကြည့်နဲ့ငိုလဲမငိုဘူးပြီးတော့သူကျွန်တော်ပခုံးမှာလက်တင်ပြီးတော့မတင်ရမှာကျွန်တော်လက်တွေသူလှမ်းကြည့်လိုက်တယ်လှမ်းကြည့်တော့လက်တွေပြီးတော့အေးတဲ့ဘာပဲဖြစ်ဖြစ်အကောင်းဘက်ကပဲမင်းမြင်ပါလားတဲ့မင်းငါမျက်စိအောင်ပြန်ရောက်လာပြီတဲ့မင်းရင်မေတည်းဘင်းရင်မင်းရင်မေတည်းလို့ရှင်လဲတဲ့မင်းတော့အမေတချို့လို့ရပြီတဲ့မင်းရဲ့မင်းတည်းလည်းမင်းလောက်ကိုလေဒီလိုလိုရပြီ။အဲမှာကျွန်တော်တို့အားလုံးကနေဝဲခဲ့ရတယ်။ကျွန်တော်တို့ရဲ့ခံစားချက်တွေဒါရိုက်ထိသွားတာပေါ့နော်။အီမိုရှင်ကိုထိသွားရတဲ့ဟာပေါ့နော်။အဲ့တော့ကိုမျိုးမြင့်ကနေပြီးတော့ဒီဒဏ်ရာရတယ်တမတော်ကထွက်လာတယ်။နော်88အရေးတော်ပေါ်မှာပြည်သူဒီမိုကရေစီလှုပ်ရှားမှုမှာပါလာတယ်။အဲ့အဲ့မှာပါလာပြီးတော့ဒေါအောင်ဆန်းစုကြည်နဲ့ကိုမျိုးမြင့်တွေ့ဆုံခဲ့တယ်။နော်အဲ့ဒါဒေါအောင်ဆန်းစုကြည်နဲ့အကြောင်းကိုပြောခဲ့ရလေးကျွန်တော်ရှိပါတယ်။ဒါနဲ့တော်သားစစ်ကြီးပရိကောအောင်ရတယ်။သူကိုယ်တိုင်အောက်ကိုဆဲလာပြီလားကျိုး။အကျိုးရအမေမလက်တော်ရဒုက္ခရက်ခေါ်လာ။အားတယ်ကအမေမလည်းပါပြလို့နေငယ်လို့ရတယ်ဆိုသူတို့ချုပ်ရှင်းပြလား။တွေ့တွေ့ချင်းကွယ်တော်သားစစ်ကြီးကျွန်တော်ခေါ်တားတယ်။အာကျွန်တော်ဆဲထဲမှာလိုက်ခနဲ့ဖြစ်သွားတယ်။နာမည်ကိုခေါ်တော့သူကိုမျိုးမြတ်လို့ခေါ်တယ်။သူနဲ့ကျွန်တော်လည်းတွေ့တာပေါ့ကိုယ်ရဒီလိုမျိုးနှင်းနိုင်တိုင်းနှစ်ယောက်တည်းပဲအေးသေးသေးသူရောငါနဲ့မှသာပြောတော့တော်သားစုကြီးမှာထူးခြားချက်တွေကတော့အများကြီးပဲပေါ့လေအခုလည်းသိကျွန်တော်လည်းသိပေါ့နော်ကျွန်တော်ထူးထူးခြားခြားမှတ်မိနေတာဒေါ်သန်းစုကြီးရဲ့ကြည်ပုံကြည်နီးပေါ့မျက်လုံးပေါ့ဒေါ်သန်းစုကြီးရဲ့မျက်လုံးအရောင်လက်ပြီးတော့ဖိတ်ဖိတ်တောင်းတယ်ယုံကြည်မှုနဲ့အရောင်လက်တယ်ကိုယ်သူယုံကြည်မှုအပြည့်ရှိတာပေါ့အပြည့်ရှိတယ်နောက်ပြီးလူတစ်ယောက်ကိုသူကြည်တည်တည်ခြားခြားကြည်ပြီးတော့လူတစ်ယောက်ကစကားပြောလို့ရှိရင်အဲ့စကားကိုလုံးစိပတ်စိတည်တည်ခြားခြားနားထောင်တယ်အဲ့စကားဆုံးသွားပြီဆိုရင်သူပြောဖို့အတွက်အစင်းနဲ့ရှိနေပြီသူကအဲ့သူပြောလိုက်တဲ့စကားတိုင်းမှာသူရွေးချယ်သုံးဆွဲလိုက်တဲ့စကလုံးတိုင်းစကလုံးတိုင်းဟာယုံကြည်ချက်တွေပြည့်ပြီးအားလဲပါတယ်ကိုအဲ့တော့ကိုမျိုးမြင့်ဒေါအောင်ဆန်းစုကြည်ရဲ့အမေအာနာခုတမယာဖီဆန်းကြဆိုတဲ့เนาะတိုက်ပွဲမှာကိုဟိုကိုမျိုးမြင့်ပါဝင်ပြီးတော့ထောင်ချခဲ့တယ်ထောင်တင်းကအတွေ့အကြုံလေးကိုလည်းအချင်းကြုံလေးနည်းနည်းတော့ပြောပြပါလားခြေောက်တစ်ဖက်တည်းနဲ့သူမတ်တက်ရတယ်ခြေောက်တစ်ဖက်တည်းနဲ့ဘေးလက်ကင်စရာလည်းမရှိဘူးကျိုင်းတော့လည်းမရှိဘူးတကြိမ်မှာကျွန်တော်28ရဲ့တီတီအမောင်တိုက်ထဲမှာပိတ်ထားတိုက်ပိတ်ထားတာပေါ့နော်တိုက်ကဆရာရိုးတိုက်မဟုတ်ဘူးအမောင်တိုက်ထဲမှာနေလားညလားဘာလဲကျွန်တော်မသိဘူးသိကျင်နေတယ်အဲဘာလဲသမင်းစားချိန်ကျရင်ရှေ့ရရှတ်တာလို့ဟာလေးပို့လာတော့အောက်ကသမင်းပကဂရက်ဆိုဝင်လာပဲပြီးရင်သမင်းစားပြီးတော့ပြောင်ဆွဲထုတ်သွားမယ်တောက်ဖို့ရေတစ်ခွက်ပေးမယ်ရေတောက်ပြီးရေခွက်ပြန်ဆိုတာဒါပဲကျွန်တော်မှတက်ရှိဘာနဲ့မှအဆက်တော်မရှိဘူးကိုယ်ကိုပြောမယ်ကိုယ်အဲ့ထဲမှာကျွန်တော်အိမ်မြောင်လေးတကောင်လက်ပြောင်လေးတကောင်ပြောစိတ်ကလေးတကောင်တော့တက်ရှိနေဆက်တော်မရှိဘူးကျွန်တော်စိတ်ထဲမှာလူကိုရိုက်တက်လိုက်လူကိုနှိုက်တက်လိုက်ရိုက်တာအသားနာပါလေ physical torture အခုနက mental torture စိတ်ပိုင်းဆိုင်ရာကိုယူးကျင်တယ်တကယ်ကိုယူးကျင်တယ်ကျွန်တော်အဲ့တော့ဟုတ်ပြီမြို့မြေကျွန်တော်တို့နေကုန်းကျုပ်အပိုင်းပေါ့နော်အဲကိုမြို့မြေရဲ့ဒီရုပ်ရှင်ကနော်ဒီကိုတွေးဖြစ်ရမတန်ရုပ်ရှင်ကခုဆိုရင်အဘယ်အခြေအနေရောက်ပြီလဲဘယ်နိုင်ငံတွေကိုပြန့်နှံ့ပြီးတော့ဘယ်လိုတုံ့ပြန်မှုတွေဘယ်လိုရှိနေပြီလဲအဲ့ဒါလေးကိုပြောလိုက်ရအောင်ကျွန်တော်အခုဒီရုပ်ရှင်ကားကိုကျွန်တော်ထုတ်လုပ်သူကရိုက်ပြီးတဲ့အချိန်မှာသူ version နှစ်ခုလောက်တယ်ပေါ့ကွယ် English version နဲ့ Burma version နဲ့ပေါ့နော်အဲ့လိုခွဲပြီးတော့အခု English version ကို HBO TV channel ကနေပြီးတော့မေလအကုန်ပိုင်းလောက်မှာ American ပြည်တော်စုတစ်ခုလုံးကိုသူပြပေးမေလမှာပြမှာနော် HBO မှာဟုတ်ပြီ English version ကို Burma version ကိုတော့
ဒီရွေးကောက်ပွဲမတိုင်ခင်ပေါ့နော်တောင်ဆန်းစုကြည်မလုပ်ခင်ရွေးကောက်ပွဲမတိုင်ခင်ရွေးကောက်ပွဲကနိုဝင်ဘာ9ရက်ကိုနိုဝင်ဘာ4ရက်နေ့မှာ DPP ကနေပြီးတော့ဗမာပြည်တွင်းထဲကိုပြတယ်ဗမာပြည်တွင်းထဲကိုပြတယ်4ချိန်ပြပေးတယ်ဟုတ်ပြီလူ5သန်းကျော်ကြည်ရတယ်ဗမာပြည်တွင်းမှာဟုတ်ကဲ့နောက်တောင်ဆန်းစုကြည်လွတ်လာပြီးတော့မှ18ရက်နေ့မှာ14 15 16တခါသူတို့နောက်ထပ်2ချိန်3ချိန်နောက်တစ်ခုကဒီကျွန်တော်ရုပ်ရှင်ကောင်နိုင်ငံတကာမှတ်တမ်းရုပ်ရှင်ပွဲတော်ပေါ့နော်ကမ္ဘာပေါ်မှာတော့ဂုံအကြီးဂုံသိက္ခာအကြီးမားဆုံးလို့တတ်မှတ်တဲ့ Netherlands နိုင်ငံ Amsterdam ကကမ္ဘာမှတ်တမ်းရုပ်ရှင်ပွဲတော်မှာတင်ွက်ရဇာတ်ကားအဖြစ်ရွေးချယ်ခံရတယ်။နောက်တစ်ခုကဒီ American ပြည်တော်စု Sundance University ရဲ့စုပေါ့နော်မှတ်တမ်းရုပ်ရှင်ကထူးချွန်စုကားစုဒါရိုက်တာစုရတယ်။အာနောက်ပြီးတော့ England နိုင်ငံမှာ Irishဒီ film festival ပေါ့ Irish ရုပ်ရှင်ပွဲတော်မှာလည်းတင်ခွင့်နဲ့မှတ်တမ်းရုပ်ရှင်ကစုရတယ်ပေါ့ကွယ်ဒီမှာပြခံရတာပေါ့နော်โอเคကျေးဇူးတင်ပါတယ်ကိုမျိုးမြင့်ရေနော်အခုဒါကိုမျိုးမြင့်ရေသူရဲ့ကိုရေးအထုပ်ပတ်တီးနော်မှတ်တမ်းတင်ရုပ်ရှင်ကပေါ့နော်ကပအနှံ့ကိုပြတယ်ဒီဟာဘာလဲဆိုတော့ကျွန်တော်ပမာပြည်ထဲမှာအချင်းတောင်တွေမှာကြားတယ်နိုင်ငံရေးအချင်းသားတွေကလည်းကိုမျိုးမြင့်လိုပဲအနှိမ့်ဆက်ခံမှာပဲဘလောက်စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဘလောက်စစ်အာဏာရှင်ကနှိမ့်ဆက်မှာဆိုတာကိုချင်းစာပြီးတော့ပြစ်တတ်နေတဲ့ကြီးစေချင်တယ်ကျွန်တော်လည်းအဲ့ဟာကိုလည်းကျွန်တော်အားလုံးကနော်ဒီကိုချင်းစာပြီးတော့ခန်းစားကြည့်ပြီးတော့တိုင်းပြည်ရောက်ရတဲ့ပုံမှန်စူးစမ်းကြပါမယ်ပြောကြတယ်ဒီကုန်းချက်